Hello ဒီနေ့လည်းကျွန်တော် detac ဆင့်ကနေ internet free သုံးလို့ရတဲ့နေ့လေးကို share လုပ်ပေးပါမယ်။ဒါဆို Play Store ကိုတွားပါ။ပြီးတော့ Rekke ဆိုပြီးတော့ source တွေကို download ဆွဲလိုက်ပါ။ install နိုင်ပါခဏလေးစောင့်ပေးပါ open လေးနိုင်ပေးပါပြီးတော့ access key လေးနိုင်ပေးပါ okay ကိုနိုင်ပေးပါပြီးတော့အစက်လေးကိုနှိုက်ပေးပါပြီးတော့အဲ့ဒါမှာ Thai detail ဆိုတဲ့အရာလေးကိုရွေးပေးပါ contact ကိုနှိုက်ပေးပါပြီး okay ကိုနှိုက်ပေးပါပြ connected လေးပို့ရင်တုံးလို့ရပါပြီတက်တွားလိုက်ပါမယ်โอเคရပါပြီအပေါ်ကပွေပြင်းလေးပွင့်ရင်တုံးလို့ရပြီကဲ YouTube ရဲ့ခဏတော့ကြည့်လိုက်ပါမယ်တုံးလို့ရပြီဗျအပေါ်ကပူပြင်းလေးပွင့်ရင်လင်းတုံးလို့ရပါပြီmessage လေးခဏဝင်ကြည့်လိုက်ပါမယ်โอเคဗျအားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်